အဲ့လိုပြည်တံပြေးလိုက်တဲ့အခါမှာခလေးကရုတ်တရက်ကိုလိုချင်တဲ့ဟာချက်ချင်းနာခံတယ်ဟုတ်ကဲ့ပါအဲ့ဒီအကြောင်းနဲ့ပတ်သက်ပြီးတော့ဥမစပါတော့ဆရာပြောတာဟုတ်တယ်မရိုက်ဘူးဆိုတာမိဘတွေကအခုတော်တော်များများသိတယ်ကလေးကိုမရိုက်ဘူးရိုက်တယ်ဆိုရကကိုသားသမီးကိုကိုရိုက်တာလေကိုသားသမီးကိုကိုရိုက်တယ်ဆိုရကကိုအသေးကိုကိုရိုက်တာပေါ့ကိုအသေးနာတာပေါ့ဒါမရိုက်ဘူးလို့ပြောပြင်မယ်ကလေးကရုတ်တရက်မထိန်နိုင်တော့ရိုက်လိုက်မိတယ်ဘာကြောင့်ရိုက်လိုက်တာလဲဆိုတော့ punishment ပေါ့ရိုက်တယ်ဆိုရ punishment ကလေးအမားတစ်ခုခုလုပ်တဲ့အတွက်ကြောင့်ကလေးကိုနာကျင်အောင်တစ်ခုခုလုပ်လိုက်တာရိုက်လိုက်တယ်အပြစ်ဒဏ်တစ်ခုပေးလိုက်တယ်ထိုင်ချလုခိုင်းတယ်စသည်ဖြင့်ပေါ့အဲ့လိုပြစ်ဒဏ်ပေးလိုက်တဲ့အခါမှာကလေးကရုတ်တရက်ကိုလိုချင်တဲ့ဟာချက်ချင်းနာခံတယ်မလုပ်တဲ့ဆိုချက်ချင်းမလုပ်တော့လုပ်ဆိုချက်ချင်းလုပ်တယ်အိုဘေးဖြစ်တယ်ပေါ့ဒါကြောင့် punishment ဒီဘာမှကောင်းလဲဆိုတော့ချက်ချင်းကိုမလိုချင်တဲ့အပြုတ်ကိုရက်တက်စီတဲ့အခါမှာကောင်းတယ်ဒါကြောင့်လူကြီးတွေကရုတ်တရက်ဆိုရင်ရိုက်ခစ်လိုက်တယ်ပေါ့နော်အမှန်တော့ရိုက်တာမကောင်းကဲရိုက်တာနဲ့နော်မရိုက်ဘူးမရိုက်ဖဲနဲ့ဆိုတာကျွန်မအမြဲတမ်းပြောပါတယ်အခုခစ်သစ်မှာဆိုရင်မရိုက်ဘူးခလေးကိုနားလဲအောင်ပြောမယ်ခလေးကိုအချစ်တင်တယ်ပဲမွေးမြူထိမ့်သိမ့်မယ်အခုခစ်သစ်မှာဆိုကျွန်မတို့ကခလေးကိုအချိန်ပေးတယ်ခလေးကိုကျွန်မတို့ကချစ်တယ်တော့ခလေးကိုအချစ်တင်ပြတယ်အချစ်တင်ပေးတယ်ဒီရင်ထဲကိုရောက်တဲ့အထိခလေးကငါမမင်ငါဖဖေငါ့ကိုသိချစ်တာပဲဆိုတဲ့ခံစားမှုတွေခံစားရအောင်လုပ်တယ်အဲ့ဒါလည်းဟို theory ထဲမှာပါပြီးသားပါတော့ John Bowlby တို့ Eric Erickson တို့သူတို့ပြောခဲ့တဲ့အထဲမှာလည်းခလေးကိုLove day, warm day, carry, pick it in, carry it, but you can't say it. Then, through a young chin that up or not. Yike day, come up, have to less, or so, so up your account to cool or yard. Oh, beef, the clay, the chicken, maloodas, or no dog. That may mean, don't say, grandma, macam, do ya, clay, yike, you know, dilumio, bit and baby, or old choke, get it, no, you do, do town get it. When you take them, get it, clearly, ha. Hello, look, you be your can't get it, clear, cheat, I like, come, confidence, miss you.သူကတို့မယုံကြည်ဘူးမမေဖေဖေတို့ကဟိုအဲ့လိုပေါ့ရိုက်နှက်ပြီးတော့ဆုံးမပြီးတော့အဲ့လိုကလေးတွေကစိတ်ညစ်တယ်ကလေးတွေကစိတ်ညစ်တယ်မပျော်ဘူးကလေးဆိုတာမပျော်လို့မရဘူးပျော်နေရမယ်နော်စိတ်ညစ်လို့မရဘူး stress ရှိလို့မရဘူးအဲ့မှာသူ့ရဲ့ development စီမှာတော့ထိခိုက်တယ်ပေါ့နော်ကလေးကဟိုဒီရိုက်နှက်ပြီးတော့ဆုံးမခဲ့တဲ့ကလေးတွေကဖွံ့ဖြိုးမှုမှာ self esteem လို့ခေါ်တယ်မိမိကိုယ်ကိုမိမိတန်ဖိုးထားမှုအလေးထားမှုမှာသူတို့ကနှိမ့်ကြတယ်နောက်တစ်ခုကသူတို့ใจเน่ส่งมาแก่แต่ด้วยเจ้าคลีดิตรุอ่ะไม่จีนับผู้โลกอยู่ไม่จีนับผู้มีบ่าปู่มาไม่จีนับผู้พี่รอตรุอ่ะมวยเนี่ยตาดิเนี่ยตรุอ่ะดีโหลเว้ยโหปิสุสร้างๆหมดคั่นอ่ะไอ้คามานาวตรุเนี่ยမျိုးเสร็จดิปอเนาะตรุอ่ะย้ายแน่ပြီးတော့ပဲปิสุสร้างๆตาย้ายแน่ပြီးတော့ပဲสุสุมาเลยไอ้คามา generation ไอ้ดีไดเมตันเนี่ยยัดเสร็จตัวมาปอเนาะเออแล้วบลูปิสุสร้างๆเหมือนเลยสรอุ้มมาสุบ่าတော့จม้าอุปมาเลยเด้หูlecture เนี่ยมาตอกเต็มมาป่าบาเลยอุ้มว่าสัวคลีอ่ะจะจาลงตึกซ้าขึ้นเนี่ยมะซ้าเนี่ยหนูจม้ารู้ว่าပြောတယ်มะซ้าเนี่ยเนาะซ้าอย่างဒီมาย้ายเลยလို့ပြောတဲ့ခါမှာคลีอ่ะမซ้าဘူးသူ့ကိုစီဟိုย้ายမဲ့လူရှိတဲ့အတွက်ကြောင့်သူ့ကိုသူ့နားမှာဒုတ်ရှိတဲ့အတွက်ကြောင့် तू မซ้าဘူးသို့ဆိုလည်းตึกซ้าขึ้นเนี่ยအခါမှာจม้ารู้ခိုးซ้ามาပါခိုးซ้าတဲ့အခါမှာตึกซ้าขึ้นเนี่ยอยู่ซ้าလိုက်ก่อนเฮ้จะจาลงไม่ရှိတော့ဘူးပြောက်သွားလဲဆိုရင်ဟင်းတသစားတာမဟုတ်ဘူးတမိစားတာမဟုတ်လိန်ပြောတတ်တယ်ဆိုခိုးတတ်မယ်လိန်တတ်မယ်ညာတတ်မယ်တောင်းတောင်းကိစ္စကမိဘနဲ့မရင်းညှိတော့ဘူးတခုကိုခိုးလို့တော့တာနောက်ပိုင်းကျရင်အမှတ်တွေချုပ်ကလေးရှိတယ်အမှတ်နေသွားတယ်မိဘကိုအရန်ကြောက်တဲ့အခါကျတော့မိဘပြစ်ဒဏ်တွေတအားပြတတ်တယ်မိဘဆိုတော့ရိုက်တတ်တယ်မိဘဆိုတော့သူတို့ကတခုဆိုခိုးလို့တယ် report ကဒီပဲရလာတယ်စံဝဲကြလာတယ်ဆိုအဲ့စံဝဲ report ကမိဘကိုစိုက်ထိုးမခိုင်းဘူးသူတို့ခိုးထိုးတာမျိုးတွေပဲအသက်အတန်းကြီးလာတဲ့ခါမှာကြောင်းပြေးတာမျိုးတွေပြီးတော့ငငယ်ရွယ်နဲ့ကြောင်းပြေးတတ်တယ်လိန်တတ်တယ်ခိုးတတ်တယ်အဲ့ဒါမျိုးဖြစ်လာဆို delinquent ပေါ့နော် juvenile delinquent ငငယ်ရွယ်စီမှာပြစ်မှုကျူးလွန်တဲ့ကလေးမျိုးတွေဖြစ်သွားတတ်တယ်အဲ့လောက်ထိကိုစိုးသွားနိုင်တယ်ဆို physical punishment ဆိုပူရောင်စိုးသေးတယ်လူကရိုက်ခံလိုက်ရတာဟုတ်သူ့ကိုလေကိုဆိုတော့ child abuse ပေါ့ကလေးကိုရိုက်တယ်ဆိုရကလေးကိုအလွဲတုံစားလုပ်လိုက်တာပဲရိုက်လိုက်တယ်ဆိုတော့ကမိဘတွေကတခြားမလို့မရိုက်သင့်ပါဘူး။ဘာနဲ့အုပ်ချုပ်မလဲဆိုတော့ကလေးတို့တည်နာလဲအောင်ကလေးတွေလက်ပွန်တင်းနီးနေမယ်ရင်းရင်းနှီးနှီးနေမယ်ချစ်ချစ်ခင်ခင်နေမယ်အချစ်တွေပေးမယ်မေတ္တာတွေပေးမယ်ကလေးကဘာဖြစ်မလဲဆိုတော့အော်ငါအမိငါအဖေငါဟောက်တိတ်ချစ်တာပဲဆိုတော့ခံစားချက်သူတို့နှလုံးသားထဲမှာတည်ပါစေသူတို့အဲ့လိုလိုမျိုးနားလေပါစေအဲ့ဒီအခါကျတော့ကလေးကတခုခုဆိုရင်လည်းခိုးပြီးတော့မလုပ်ဘူးတခုတော့မိဘတွေအချိန်ပေးတဲ့အခါမှာမိဘတွေနဲ့အချိန်ပေးတယ်မိဘတွေနဲ့လက်ပွန်တင်းနီး
ှိတဲ့အခါမှာမိဘတွေကသူတို့ရိုက်နှက်တာမျိုးမရှိဘူးပြစ်ဒဏ်ပေးတာမျိုးမရှိတော့ပြောရဲဆိုရဲသူတို့မှာရှိတဲ့အခက်အခဲကိုဖွင့်ဟရဲအဲ့ဒီခါမှာမိဘနဲ့လေဘွန်ဒူတီရှိတဲ့အခါမှာသူတို့ဒီမဟုတ်တာမလုပ်ဘူးတခုမှစောစောတကြားလုံးစားကျင်တာမျိုးဆိုတကြားလုံးတိတ်စားကျင်တယ်မမေမရှိဘူးပပေမရှိဘူးလဲသူမစားဘူးဘာကြောင့်လဲမမေစိတ်မကောင်းဖြစ်သွားမယ်မမေကသူချောင်းဆိုးမှဆိုလို့မမေမကြိုက်ဘူးဒါကြောင့်သူမလုပ်ဘူးအဲ့ဒါလိုလေးနဲ့သူ့ရဲ့အပြုမူလေးကမှန်ကန်တဲ့လမ်းဘက်ကိုရောက်သွားပါလိမ့်မယ်ဟိုမှာတော့မမှန်လဲမမှန်ကန်ဘူးဆိုရလားမှန်လဲမှန်ကန်တယ်ဆိုရဒီ neutral မှာမရှိပဲနဲ့မှားတဲ့လမ်းကြီးကိုရောက်သွားမှာခိုးတတ်တယ်နော်လိန်ပြောတတ်တယ်အဲ့ဒီလိုဘက်ကိုရောက်သွားမှာကိုယ်ဆုံးမကျင်တာတမျိုးဖြစ်သွားတာတမျိုးနောက်တစ်ခုကမိဘရဟန်းဟာဒေါသမပါဘဲနဲ့ရိုက်တာနဲ့တာမရှိဘူးဒေါသနဲ့ရိုက်တာတာသမီးကိုချစ်လို့မိဘကရိုက်နေတယ်ဆုံးမတယ်လို့မိဘတွေကပြောပါတယ်ပြောတဲ့အခါမှာတာကြီးလာအောင်တာဒါဒါဒါလှုပ်လို့နော်မမကတတကိုရိုက်မှာနော်ရိုက်တယ်ဟောဒီမှာဆိုပြီးတော့အဲ့ဒီလိုဘလို့မှကြိုက်တဲ့မိဘမျိုးမရှိပါဘူးဆွဲလိုက်မယ်ဟင်ငါပြောစကားကိုနားမထောင်ဘူးဒါမှလှုပ်လဲဆိုတာလှုပ်တယ်ဆိုတာအစမှဒေါသပါရင်ပါမယ်အလဲမှပါရင်ပါမယ်အဆုံးမှပါရင်ပါမယ်နော်အဲ့မှာဒေါသပါသွားပြီဒေါသနဲ့ရိုက်တာဆိုတော့ခုအသေးကိုခုပြန်ပြီးတော့မှနောက်သားရတယ်ဆရာပြောသလိုငါငါသားငါရိုက်တာမှားသွားလားမသိဘူးနော်ပြီးတော့ပြန်ချော့တယ်အဲ့ဟာတစ်ဖက်ဆုံးရောက်သွားတယ်ဒီလိုလဲလှုပ်လိုက်တယ်ဒီလိုလဲလှုပ်တယ်ဆိုတော့ဆရာကျွန်မပြောခဲ့တဲ့အချိန်မှာ discipline ပေးတဲ့နေရာမှာconsistent မဖြစ်ဘူးအခုတရားဒီလိုလုပ်တယ်နောက်တစ်ခါကျပြန်ချော့လိုက်တယ်နောက်တစ်ခါလုပ်လိုက်တယ်ခလေးကဘယ်လမ်းလဲရမှမသိဘူးဆိုတော့တသက်ပတ်ထဲလည်းမရှိဘူးဒါကြောင့်မလို့ရိုက်နှက်ပြီးတော့စွဆုံးမှတာမကောင်းပါဘူးနားလည်အောင်ပြောမယ်ခလေးကိုအချိန်ပေးမယ်ခလေးအတွက်အချိန်နေပေးပြီးတော့ခလေးကိုနားလည်နေမယ်ခလေးရဲ့လက်ပုံးတတိရှိမယ်ဆိုတော့မရိုက်ဘူးဆိုတဲ့အတွက်ကြောင့်ခလေးဒီကိုယ်ကိုလည်းဖွင့်ဟပြီးတော့ဘာမဆိုပြောဆိုတတ်မယ်အဲ့ဒီခါမှာခလေးကိုကိုပြောချင်တာကိုပြောပြီးတော့ကိုဘက်ကိုတင်းသွင်းပြီးတော့အချစ်တင်နေပဲထုံမထားလို့ရှင်ရပါလေရှင်ပထမဆုံးပေါ့เนาะစအောင်ဆုံးကျမလွန်ခဲ့တော့18နှစ်18နှစ်ပေါ့ကျမတားကြီးမွေးတဲ့အချိန်ပေါ့တားကြီးစအောင်မွေးတဲ့အချိန်မှာအဲ့ကာလတုန်းကဆိုပယ်ရန်တင်ကခုလောက်တောင်မှမိဘတွေအမြင်မကျေကြတည်ဘူးအဲ့ချိန်မှာကျမရိုက်မနှက်ဘူးပေါ့เนาะဒုံးမကင်ပဲလုပ်မယ်ဆိုကျမအမကပြောတယ်ဟာနေကလေးကတော့ကြီးလာလို့ရှင်အရန်ကိုဖိုးသွန်းသွားတော့မယ်ဘာကြောင့်လဲဆိုလို့ကလေးမရိုက်ဖဲနဲ့နေရဘလို့နီးနေများကလေးကိုအဲ့ချိန်တော့ပြုစုစောင့်ရှောက်မလဲပေါ့နော်ဆိုတော့ကျမလည်းအဲ့ချိန်တော့ဟိုစာလေး parenting နည်းနည်းပပရင်းနေပြီမယ်လေအခုလောက်လည်းကျမစောင့်တည်းအများကြီးတည်းမထွက်သေးဘူးဟိုအခုလောက်လည်းကျမနာမည်လည်းလူအများကြီးမသိသေးဘူးပေါ့နော်အဲ့ဆိုတော့သူ့ဘာမယုံကြည်ကြဘူးငါကလေးတွေကမရိုက်ဖဲနဲ့ငါတို့တက်တက်လုံးပါလေငါတို့မိပါတယ်ငါတို့ရိုက်ပြီးတော့ကြီးလာတာနေကလေးသူကလည်းကျမနဲ့အရွယ်သိပ်မကွာဘူးကလေးရှိရပေါ့လေရှိရအဲ့လိုမျိုးကျမပြောခံရပါဆိုတော့ခလေးမရိုက်ဘူးဆိုတော့ဒီချိန်ရှိမှပြောရတယ်ပါပါကျမတို့ကရိုက်လိုက်တဲ့အရာ punishment အရန်လွယ်ပါတယ်တအား effect ကပေါ့နော်အဲအရန်မြင်မြန်ဖြစ်တယ်ရိုက်လိုက်တဲ့အတွက်ကြောင့်ငြိမ်သွားတယ်ကြောက်သွားဒါပေမဲ့ဒုက္ခကိုကြောက်တာပါလူကိုကြောက်တာမဟုတ်ဘူးပြီးတော့သူ့ရဲ့ thinking mind မှာဆိုလို့ရှိရင်လည်း critical thinking logical thinking နဲ့ cognitive ရဲ့ fashion ကို punishment ကတိုက်ရိုက်ထိခိုက်ပါတယ်ဘာကြောင့်ထိလဲဆိုလို့ရှိရင်ဒီဟာလုံးလိုက်လို့ဒါဖြစ်တယ်ဆိုရင်အကျိုးသိမ်းကြောင့်စဉ်းစားနိုင်ခြင်းမရှိတော့ဘူးကျမရှိမှလည်းကျမမှလည်းဥပမာပေးခဲ့ပါတယ်ရေခွက်ထဲမှာရေကို punishment လုပ်လိုက်တယ်ဒုံးနေဆိုင်နေခြင်းရေခွက်ထဲမှာအနေရှိရင်အနေကိုထိုင်အောင်လုပ်လိုက်တာပါပဲအဲ့အနေကလှုပ်လိုက်ပြီဆိုတာနဲ့ရေခွက်ကဘာဖြစ်လဲအနေကပြန်ထတယ်ဒီလိုပဲဒါပေမဲ့ကျမတို့အကျိုးသိမ်းကြောင့်ခလေးကိုပြောရမယ်မရရဘူးဆိုတဲ့အရာကဘာကိုပြောတာလဲဆိုရေခွက်ထင်းရရှိဘူးအနေကိုဟိုရေစစ်နေပေါ်တော့စစ်လိုက်တာရေတန့်ဖြစ်သွားအောင်လုပ်လိုက်တဲ့အရာပါပဲဆိုတော့ကျမတို့က parenting ပေါ်တော့ parenting education လို့ပြောပြီးပေါ့နော် parenting မှာအဓိကအရေးကြီးဆုံးအရာက punishment ကိုကျမတို့က child abuse တွေမှာထည့်ထားပါတယ်ရိုက်နှက်ခြင်းဘာကြောင့်နိုင်ငံတကာမှာဆိုလို့ရှိရင်ခွင့်ပြုပြီးနိုင်ငံတွေက child law မှာမိဘအပြင်တသမီကိုရိုက်ရိုက်ဒီခွင့်ပြုပြီးနိုင်ငံမှာရိုက်တယ်လို့ဘေးပါဝင်ကြည်ရနေပြီကြားပြီးဆိုရဲခေါ်လိုက်တာနဲ့ချက်ချင်းအဲ့ဒီမိမကိုရဲရလာပြီးဖမ်းသွားပါတယ်။ဘာကြောင့်ကျမတို့အဲ့လောက်တောင်အရေးတကြီးဖြစ်ရတယ်ဆိုလို့ရှိရင် parenting education နဲ့ parenting က society တစ်ခုမှာလူမှုဖွဲ့စည်းလူလေးတွေဟာပုံမှန်စိတ်ပုံမှန်အကျင့်ချက်ပုံမှန်အမှုအကျင့်နဲ့လူကောင်းတယောက်ဖြစ်ပြီး society ကို society ထဲမှာလူတယောက်ပေါ့နော်ဖြစ်လာမှုအတွက်ကိုလှုပ်ပေးခြင်းမှာမိဘတယောက်ရဲ့တာဝန်ကကျမရှိမှနိုင်ငံတကာနိုင်ငံမှာမိဘတယောက်ချင်းစီရဲ့ဒီကလေးတွေဘယ်လို parenting လုပ်လဲဘယ်လိုပြုစုပြုထောင်လဲဆိုတဲ့အခါအကြာဟာနောက်နှစ်20မှာဒီနိုင်ငံဘာဖြစ်မလဲဆိုတာနေတော့ခဏမီတိုက်တာလို့ရပါတယ်ဆိုတော့အဲ့တော့ ठी ကျွန်မတို့ parenting ကအရေးကြီးပါတယ်ဒါကြောင့်မို့ဟိုရှေ့မှာလည်းရှိပါပက္ခန်လေးနဲ့လက်ကကဘာအုပ်ဆုံးနိုင်နေပေါ့နော်အဲ့ဒါအဲ့ဒီဟာရည်ရွယ်တာပါဆိုတော့အဲရှေ့မှာပြောသလိုပဲရိုက်လိုက်တယ်နှက်လိုက်တယ်ပေါ့ဒါပေမဲ့နာမည်တချို့ပြောခဲ့သလိုပဲရိုက်ချင်းရတယ်ဒေါသကြောင့်ရိုက်ရတာပါဆိုတော့ဒေါသကြောင့်ရိုက်လိုက်တဲ့အချိန်မှာဘာနာမည်တိတိယောက်ယောက်ဘာဖြစ်လဲဆိုတော့မင်းအမေကဘယ်ဖြစ်ဖြစ်အဖေကစိတ်တူလို့ကဲကဲဆိုဒေါသထွက်လိုက်လက်ပါလိုက်တာခလေးကဘာကိုပေါ့တင်လို့
နိုင်လေဆိုလို့ရှိရင်ဒေါသထွင်သူများအောင်ဆိုင်းလို့ရတယ်ဆိုတာနံပါတ်1တင်လိုက်ပါတယ်တင်တော့ပြဿနာစတက်ပြီဆိုလို့ရှိရင်ဘာပြဿနာစတက်ရသလဲဆိုတော့မူကြိုးចောင်းပို့တယ်ចောင်းပို့ပြီဆိုတာနဲ့တည်းသူဒေါသထွက်တဲ့အခါမှာလက်မြန်တက်တဲ့ခလေးမျိုးလေးတွေဖြစ်လာပါတယ်ဒါကနံပါတ1ဒီဖြစ်လာတဲ့အရာနောက်တစ်ခုကအီမိုရှင်နယ်ဒက်ဇတ်တို့ကျွန်မတို့ခေါ်ပါတယ်ခလေးကဘာဖြစ်မဲ့ထုံပေပေနဲ့ပြန်မပြောနှားမထောင်တဲ့ခလေးမျိုးတွေဖြစ်လာပါတယ်ဒါကငယ်ငယ်မှမသိတော့ဆယ်ကျော်သက်ဆောက်ရောက်လာပြီဆိုတာတစ်ပြိုင်တည်းထဲမှာအရာရာလက်နဲ့အင်အားတုံးပြီးဖြည့်ရှင်းတဲ့မိဘစီကနေရောက်လာတဲ့ခလေးမျိုးကဆယ်ကျော်သက်မှာကန်တွေကအနော်တရားခတ်ပါတယ်အဲ့ဒီကန်တွေကအနော်တရားခတ်တဲ့အတွက်ကြောင့်သူ့ရဲ့ logical thinking critical thinking ကိုအုံနောက်ကိုတုံးပြီးရောမလေးကျင့်တတ်တဲ့အတွက်ကြောင့်ကျွန်မတို့ဘယ်ဟာမှာ impact ကဘလောက်တောင်ကြီးလဲဆိုလို့ရှိရင်အိမ်တောင်ပြုတော့မယ်ဟိုရေကိုရည်စားထားတော့မယ်ဖြစ်တော့မယ်ဆိုတဲ့ကြောင့်မင်းကလေးဆိုလို့ရှိရင်လေမသိတော်တဲ့လူကိုချက်သွားမိရအောင်နောက်နေတော့မိုက်မတွေးတော့အဲ့ချိန်မှာ logical thinking တမီးလေးဒါမလုပ်သင့်ဘူးဒါတော့မဖြစ်သင့်ဘူးပြောလေသူ့လုံးဝမတွေးနိုင်တော့ဘူးဒီအင်ကနေမြ мян လွတ်မြောက်ဖို့ငါအင်ကနေငါမြ мян တွေငါအမေနဲ့မနေချင်ငါအဖေနဲ့မနေချင်ဘူးဆိုပြီးအချိန်ကြီးချိန်မှာစေကျော်တိုက်ပြီးမှဖြစ်တတ်ပါလေတားရောက်ကြနေဆိုလို့ရှိရင်လေခုနငွေရစေဆွဲမှုပေါ့နော်ဒီလိုအရာမျိုးတွေအပေါင်းတင်မှားမှုဒီလိုအရာမျိုးတွေစေကျော်တက်မှာကြုံရတဲ့ပြဿနာကအားလေးချိုင်းမှုမှာခလေးကိုဘလို့မမှန်ကန်ကန်နဲ့လုတ်ခဲ့တယ်မလုတ်ခဲ့တယ်အရာရဲ့အကျိုးဆက်ပေါ့ impact ကိုကျမတို့အများကြီးဒီ parenting လုပ်တဲ့အချိန်မှာအများကြီးတွေ့ရပါတယ်တွေ့ရတော့ရှေ့မှာပြောသလိုပဲပေါ့နော်နောက်တစ်ခုဒါကတော့ကျမကဒါ theory အဖြစ်မှာပြောတာပါအမိခင်တယောက်နေနဲ့ပြောရမယ်ဆိုရင်တော့နည်းနည်းလိုက်လိုက်ရေပြောလေးကျမမိဘတွေလည်းအရင်စိတ်မညစ်တော့ပြောသေးချင်ပါတယ်ကျမတို့ဒီခလေးကိုနံပါတ်1ကျမငငယ်တုန်းကတော့ကျမတို့မိဘတွေကိုယ်တိုင်တောင်မှရိုက်လို့ရှင်ဆုံးမလို့ရှင်လိမ့်ပါတယ်ပေါ့နော်ကျမကိုရိုက်ရင်ဆုံးမလိမ့်ပါတယ်ပြီးရက်ကဒေါသအလျောက်စိတ်တူလို့ကျမတို့ရိုက်ခံခဲ့ရတယ်ဆိုတော့မသိလို့ပေါ့နော်သူတို့ကိုယ်တိုင်ကလည်းရိုက်နဲ့ဆုံးမမှလိမ့်ပါမယ်ဆိုရဲအယူအမိုင်းပေါ့နော်အတွေးမိုင်းနဲ့ခလေးကိုရိုက်ခဲ့ရတယ်ကျမတို့ကိုယ်တိုင်လည်းရိုက်ခံခဲ့ရတယ်ရိုက်မခံပဲကြီးရဲ့ခလေးဆိုတာကျမတို့ခင်မှာတော်တော်ကြီးရှားပါတော့ဟိုအရှားပါတော့အရာပါမရှိတဲ့လောက်ကိုရှားပါအနည်းဆုံးတော့တစ်ခေါက်နှစ်ခေါက်ကတော့အနည်းဆုံးတော့ရိုက်ခံခဲ့ရဘူးလေလူတွေကြီးပါပဲဆိုတော့ကျမတို့ခုနောက်ပိုင်းမှာမိဘတွေတော်တော်များများတိလာကြိုက်ဖြစ်တဲ့အတွက်ကြောင့်မလို့၁၀ကြိမ်ရိုက်မဲ့နေရာမှာ၁၀ကြိမ်လောက်ပေါ့နော်ရော့ဝါးနေဆိုရင်လည်းကျမကတော့အနှစ်ကြိမ်လောက်ကတစ်ခါတလေဒေါသထွက်တဲ့ဒေါသထွက်ရိုက်မိရလောက်ကိုတော့ထားလိုက်ပါတော့ဆိုပြီးကျမကတော့လက်ခံလေးရှိပါတယ်ဆိုတော့မရိုက်တာတော့အကောင်းဆုံးပါပဲဒါပေမဲ့ခုနပြောသလိုပေါ့နော်ဒါပေမဲ့တခုရှိတဲ့အရာဒီချိန်ကြီးပြောမှဒီမှာ consistency ပေါ့နော်ခလေးကမုံယူမယ်မုံယူတဲ့အချိန်မှာဒီမုံစားခြင်းနဲ့မုံစားခြင်းနဲ့ဟဲဟိုထားပါတော့မတည့်တဲ့မုံပေါ့နော်မတည့်တဲ့မုံဆိုတာမှတည့်ရုပ်ကလာတဲ့အချိုအိတ်ဖောင်းမုံတွေသူစားခြင်းနဲ့ကျမတို့မကြွေးဘူးပေါ့နော်မကြွေးတဲ့အခါအတင်းစားမယ်စားမယ်လို့တော့စိတ်တူပြီးတော့မုံဆိုင်မှာဘုံဘုံဘုံဆိုရိုက်ခလေးကငိုလဲတဲ့အချိန်မှာငါရိုက်မိရမှားသွားပြီဆိုအိတ်မုံအိတ်ဖောင်းမုံကိုယူပြီးတော့ကြွေးလိုက်ပြီဆိုလို့ရှိရင်တော့ပထမအဆင့်မှာဒုတိယအဆင့်မှာနှစ်ခါမားပါပြီ။လုံးဝဘာလို့လဲဆိုနှစ်ခါမားပြီ။ကျမခလေးတွေကျမကြုံရပါတယ်။တားကြီးမှာတော့စီတီမတ်မှာအဲ့ဒီအိမ်ဖောင်းမုံမစားလို့ဆိုပြီးစမ်းပြင်မှာနှိမ့်ပြီးတော့ငိုတာမှကျမတို့တကယ်ပွဲပါပဲ။သုံးနှစ်နှစ်ခွဲသုံးနှစ်မှာနှိမ့်သူ့နှိမ့်ကိုတော့ကျမအေးဆေးဆေးပါပဲ။သူ့ကိုကျမတီရှူလေးယူပြီးတတရေတောက်မလားရေဘူးလေးပြီးရတတကြိုက်တက်လောက်ကိုကြိုက်တက်မင်းမရတော့ကျွေးမှမဟုတ်ဘူး။ဘေးမှာလူပေါင်းများစွာဝိုင်းကြည့်ကြပါတယ်။တကယ်ဟိုမြောက်ပွဲလို့ပါပဲစီတီမတ်ထဲမှာပေါ့နော်။နှိမ့်ခေါ်လို့လည်းမရနှိမ့်ဝင်လို့ဘလေးစီလေတော့ကြိုက်တက်လောက်ကိုတတငိုလို့အေးစစ်ပဲမရဘူးမမေကလုံးဝမကြည့်နိုင်ဘူးတတငိုလို့ဝါပြီဆိုရင်တော့မမေတို့ပါလေစီစစ်မှာမုတ်ပေါမုတ်နဲ့ပါလေနို့နဲ့မမေတိုက်မယ်အဲ့အတွက်ကြောင့်မမေတို့သွားကြမယ်ခဏသူနိုင်ဝါလောက်ငွေမရတဲ့အချိန်မှာတော့ကျမတို့တာမီသူလာပါလေဒီကကျမအရန်စိတ်တူလာတယ်ကျမကိုလည်းဒေါသရှိစိတ်တူလာသူငိုတဲ့အတွက်ကြောင့်စိတ်တူလာကျမရေတောက်တယ်နမက်အသက်ရှူတယ်ကျမကိုကျမ angle management ကိုကိုယ်တိုင်ပြန်လုပ်ရပါတယ်ဆိုတော့အဲ့ဒီကြိမ်ဟာကျမအတွက်တကယ်အကျိုးကျေးဇူးရှိပါတယ်နောက်နောက်မှာကျမ no လို့ပြောမိမိ no လို့ပြောပြီးဆိုအခုချိန်ထိလည်း consistency ကျမအဲ့အရာတော့အမြဲတမ်းကိုက်ဆွဲတော့သူပါမိမိက no လို့ပြောပြီးဆိုရင်တော့ဘလောက်ပဲပြောဘလောက်ပဲနားပူပူ no ပါပဲအဲ့ no ကတကယ် no ပါပဲလိုက်ရောလို့ရတဲ့အရာမျိုးစုကြီးဆိုတော့ကျွန်မ flexible ဖြစ်တဲ့မိဘတွေမှာပါတဲ့အတွက်ကြောင့်သူတို့လိုက်လိုက်ရေရောပြောတယ်အကျိုးသိမ်းကြောင်းနေပြောပြတယ်လုံးဝ no ဆိုတဲ့အရာကတော့ဘလောက်ကြီးပဲပြော no ဆိုတာသူတို့သိပါလိမ့်ရှင်အဲ့ဒါလေးတစ်ချက်တော့လေဟိုဒီစိတ်ကမိုက်ကန်တွေ့တဲ့နေရာမှာဖြစ်ဖို့ပါတခါတလေဒေါသထွက်လို့မလုပ်ပင်ပဲလေရိုင်းမိတဲ့အရာမျိုးကိုလည်းနောင်နာရပြီးတော့ဝမ်းနေပြီးတော့ခလေးကိုပြန်ပြီးအလိုလိုက်တာမျိုးတော့မလုပ်ပေးဘူးတော့ဒါကျွန်မအထူးတလေလေးသတိပေးချင်တာပါရှင်C-Firm, caring for well-being.